mingla na ne khima shin mi pi lo mo le wa ta ne zala be ra nyun cha mu si thana ma 2021 khu ne janawari la 6 yan ne na ne khona chain thau pyan de mo le wa ta tarin mya ko tin pya ba me shin di kini ma ne 6 nai kwe chain dain thwa ya shi de a nei song bu chain mya ga ro mi pi lo ma 16 degree centigrade 67 degree fahrenheit yang go myo ma 20 degree centigrade 68 degree fahrenheit ne မလေးမြို့မှာ16 degree centigrade 67 degree fahrenheit တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖောက်ရရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်ကင်းစင်နေပြီကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတင်းတင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်းနှင်းငယ်မှတင်းတင်းတင်းဖြစ်ထွန်းနေပြီကြံဒေသတွေမှာတိမ်ကင်းစင်လောက်ရှိနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ော်အချိန်နေမှာမင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာအများအပြားသားရနေပြီကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတင်းအထင်အထင်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပင်မှာလိုက်အထင်အထင်ရှိပါမယ်လိုက်အပြင်မှာမြမကရွေးတဲ့လျှောက်နဲ့ကလုံပင်လယ်ပင်တို့မှာငါးပေမှရှစ်ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထိခမန်းချက်အနေနဲ့ကတော့ဒရင်တိုင်တိုင်းဒေသကြီးမှာနေရာကွက်ကြားမုန်းနှင်းငယ်ရွာနိုင်ပါတယ်အချင်းပြင်းနေတဲ့ skyline နေသားကြီးတစ်ပိုင်းတော့မှတဲ့အသင့်အတင့်ဖြစ်ထွန်းပြီး skyline နေသားကြီးအောက်ပိုင်းမလေးတိုင်းနေသားကြီးနေပြည်တော်အကွေးတိုင်းနေသားကြီးချင်းပြင်းနေရခိုင်ပြင်းနေပြည်တော်တိုင်းနေသားကြီးရန်ကုန်တိုင်းနေသားကြီးပဲခူးတိုင်းနေသားကြီးရှမ်းပြည်နေကယားပြည်နေပဲခူးပြည်နေနဲ့မွန်ပြည်နယ်တို့မှအများအပြားသားရပါမယ်နေပြည်တော်နဲ့ညီတော်အိုက်အတွက်ဒီကနေ့ညနေချီမိုးလေဝသအခြေအနေခမ်းမချက်မှသားရပါမယ်အမြင့်ဆုံးဘူချိန်မှာ32 degree centigrade 90 degree fahrenheit ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညတော်အိုက်အတွက်ဒီကနေ့ညနေချီမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတာယာပါမယ်။အမြင့်ဆုံးဘူချိန်မှာ35 degree centigrade 95 degree fahrenheit ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညတော်အိုက်အတွက်ဒီကနေ့ညနေချီမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတာယာပါမယ်။အမြင့်ဆုံးဘူချိန်မှာ38 degree centigrade 88 degree fahrenheit ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်အနေနဲ့ကတော့ skyline နေသားကြီးချက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးနှင်းငယ်ရွာနိုင်ပါတယ်ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခရနာချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းသာကြပါစေရှင်